ဟုတ်ကဲ့ကျွန်တော်တို့နည်းနည်း interview ချင်လို့ရမယ်ရတယ်ရတယ်လက်ရှိမှာတော့မင်းသားကိုပြိဿတ်တရားပြောနေကြတာပဲဝေဖန်မှုတွေများပေါ့နော်ဟုတ်เออดีเวบมปริตัยเยเวบมบ่แม่นอนี่แหละบะลูญ่าเปลี่ยนไปผีจ้าจังเวบมบ่ก็สิจ้ะปริตัยปริตัยหลูบอกเอาเลยจนมาปริตัยไม่ชิวดิปริตัยไม่ชิวคือว่าตรอดปริตัยสุดแล้วอะต้องๆเลยจนไม่ใจอ่ะจนหน้าแล้วมาจ้ะတော့ไอ้ปริตัยสุดแล้วสกายจ้ะนะย้ายนี่สุดจนบะลูบอกเหมือนสุดอ่ะจนโฉดแต่ตัวนี้โหลบะจนตัดมาเฮ้ยบ่ายมนาเวบมเวบมสุดแล้วก็สิจ้ะကိုကျိုးသူရင်ကျွန်တော်တကယ်ချောက်ညာလားဘာလားပေါ့ဗျာကိုချောက်လာလို့မဟုတ်ဘူးဟုတ်တယ်ဒီပြည်နာကြီးဒီယုံကြီးနဲ့ချောက်အောင်လေအစဉ်ပြေဦးလေဟုတ်တယ်အဲ့တော့အဲ့လိုဟာလေးတော့ရှိရပါဘူးချောက်ပါဘူးကျွန်တော်အခုကြတော့ယူတော့ကြောင်နဲ့ပေါ့ကော်တော်တော်နဲ့ပေါ့လူမျိုးတွေပြောကြလိုက်ပြီအပြောလို့ရှိရင်လေဟုတ်တယ်ကျွန်တော်ကရေရောယူအောင်မဟုတ်ဘူးကျွန်တော်ယူတော့တော့ယူရခါလိုက်တော့ကျွန်တော်ယူလို့သူတို့ပြောသွားရင်ကျွန်တော်ကျင်းနေတယ်ဒါကျွန်တော်ရဲ့ကမူရင်းစိတ်ရင်းစိတ်တိုင်းပေါ့အမှန်ပဲကျွန်တော်ကလည်းမဖြစ်ဘူးတားရီကိုတင်းရင်းစီရယ်ပုံမနူးညံ့ပြီးဝမ်းပါစီကျွန်တော်မိန်းနာနောက်ဆုံးအနေနဲ့ဗျာဟိုပြိတ္တတွေကိုဗာများပြောချင်ပါသေးတယ်လေအခုလေကျွန်တော်တော့ပြိတ္တလို့ကိုပဲကျွန်တော်မသုံးချင်တဲ့သူဆိုတော့ကျွန်တော်ပြိတ္တလို့လည်းကျွန်တော်မပြောပါဘူးကျွန်တော်ချစ်တဲ့သူလေးလို့ပဲကျွန်တော်ပြောတယ်ဒါပေမဲ့မသုံးနေတဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်ဆက်ပြီးသူတို့ပြောသလိုယူရယ်ဆိုရင်လည်းကျွန်တော်ထပ်ယူပါအောင်ပါအဲ့မဲ့ကျွန်တော်ယူရအပေါ်မှာပြောနေကျွန်တော်ကျင်းနေတယ်လို့ကျွန်တော်ဒီလိုပြောချင်ပါတယ်။ဒါပေမဲ့ကျွန်တော်တကယ်ယူရမယူဆိုတော့ကျွန်တော်ချစ်တဲ့သူကိုတော့တိမှာပါ။ Okay ပါ